ကျွန်တော်လည်းအာစက်သမီးဖြစ်ဦးစင်းလူတွက်ဦးစင်းလူတွက်လေဝယ်ဆိုင်ပြဦးစင်းလူတွက်ပြန်အပ်ပြီးအောင်မယ်ပြန်အပ်လိုက်အောင်ကဲကဲနော်ဒီပဒါမမရှိရယ်ဂျပန်မှာချင်းပွဲတွေကောင်းတော့အာကဲဘုမေဥစဉ်တော့ဖောက်စားနေတယ်ဗောဂျပန်မှာဟုတ်ကဲ့ရှိပါရဲ့ပတန်ပတန်ဗျာပတန်ပါဗျာပတန်ဆိုတာဒါပဲပါဒါဥစဉ်ကျွန်တော်အပ်ထားပါတယ်เนาะဥစဉ်လူတွေရေကျွန်တော်ဟာ Facebook အပ်ထားတယ်เนาะအကောင့်အပ်ထားပါတယ်ဒူတူပွဲဘယ်သူနိုင်ခုနှစ်ပီပွဲလောက်နေပြီဗျာကဲကိုမင်းဆေးပြန်ယူကဲအကိုရိုက်ပြောမယ်เนาะကိုဇော်လင်းအောင်ရရင်ပြောပါမယ်ကြောင်းမယ်တော်ပြီရတော့တတိလက်ပါဟေ့ဟေ့ဆင်းမပြောရဲအောက်ဆင်းမလာကြည့်ပြောရဲတက်တက်တိုင်းတက်တက်ဟုတ်ကဲ့ပါဦးစင်ဟုတ်ကဲ့လက်တလီရောတာမျိုးစုံဖြစ်ရင်အကြီးကြီးပတ်တိုင်းပေါ့ပါကျန်တဲ့တို့ဟာကဲဒါလေးဆယ်ဝါးပြာကဲကဲတောင်းရတာဆယ်ရတယ်ကောင်းတယ်ဟုတ်ကဲ့ပါကိုဟုတ်ကဲ့ပါဦးစင်ဟုတ်တယ်ပတန်တယောက်ပဲရှိသေးတယ်ဒီရတဲ့သုံးမနိုင်1 3ပါလေးတော့20 20ပါတယ်ရာဒီမိမလို့ကြရရဲ့ဟောနေတယ်အမတ်3-1ဖြစ်သွားပါနော်30ထက်ရေးဟာဟာဒီဘာတွေ့ပြီဒီဘက်အခုလေးတယ်ကဲရာသရွေးတယ်ဗျာဟိုရာသရွေးတယ်နော်ကိုစော်လင်းအောင်လေးလို့ဝင်လွဲလေးပို့လာလိုက်ပါနော်နာပါလေသူကထောင်ကနန်းဆိုလဲဆော့တယ်မြင်တဲ့အတိုင်းပဲနောက်ပြီးကလားလေးရတော့ဝေကောင်းပြီဆိုတော့နော်ဟုတ်ကဲ့ကြားလိုက်တဲ့အတိုင်းပဲနော်ရပြီနော်ကျွန်တော်တွားထည့်ပေးမယ်နော်ဒိုင်မာပဲထည့်ပေးမယ်နော်တောင်ကြားလိုက်တယ်မလားကဲဒိုင်မာကလူတွေကိုဘေးကြီးတွားထည့်ပေးလိုက်ပါအောင်မယ်တွားလိုက်ပါအောင်တောင်ဒီဘယ်လိုတောင်တောင ดาบีเปียควยอ่ะรอโซดมาเลยงานน่ะไปได้
我台湾没有说到米老虎。那边哪里关系？我家里刚走，兄弟的，我们还是兄弟的，一直有的。你吧。白那么好个古书记，古书记推，老来了么丢了？好的，不然你搞不然大干嘛玩咯？呵呵，大家搞了个啊，就拿来钱来玩咯。就拿了那个早些我就回来了，别问我们老马乌。你那叫那个那个呢？哎，那个。OK， 不担心呢，懂不懂？要比吧，我们家来办两条。我们家来包呢。好的，我先留着伊。
ยังเนี่ยเล็กกว่าแกมันก็เลยไปอยู่บนนั้นว่ะเหรอเหรอเหรอมันน่ะล่ะมันน่ะป้าไม่เอาแกโอเคก้าๆเลยปุ๊บเสร็จไล่มาแล้วกุยมาဟုတ်တယ်နည်းနည်းသာတယ်လို့ပဲအမြင်ပါတော့အေးဘောဒီဘက်နံပါတ်ကျွန်တော်ဖုန်းဝင်နံပါတ်ပဲလေကျွန်တော်ဖုန်းဝင်လေဟောခဏခဏဆက်တာဟုတ်လားဆက်တယ်နည်းနည်းညာတိုက်ကြအာဇတ်တူသာမစားဘူး我要我坐在那里后来呢我要让我坐在那里你说什么吗我要让我坐在那里我不能坐在那里我不能坐在那里ဟုတ်တယ်ကလာလေးဘက်ကရမှာဒီဘက်ကโอเคဟုတ်တယ်ဟုတ်တယ်ဟိုကတော့ဘောင်းကျွားနေတာဟောင်းကျွားခြိုက်တာလေကလာလေးဘက်ကဖွင့်ထားပေးပါတယ်เนาะခြိုက်တဲ့လောက်ထွက်เนาะ900ထိဖွင့်ထားပြီးတော့လေလိုက်ပြန်ကြည့်ပေးမယ်လိုက်ပြန်ကြည့်ပေးမယ်လားတို့ဘုန်းကြီးကလိုက်ပြန်ကြည့်မလားပြန်ကြည့်ပေးတယ်ရောက်တယ်ကြည့်များတယ်နော်လွတ်လွတ်ပြဲပြ။အေးအေးလေးတော့တော့ကျွန်တော်စလုံးလုံးလိုက်။လဲလုံးလိုက်ပြ။ကျွန်တော်ပြန်လာတော့မယ်။ဒီလိုကြည့်ရတယ်ပေးရတယ်။အေးတခင်ကြီးပတ်တာပါပဲ။ဆက်ပြ။ကလေးပါမှာโอเคပတ်တာကဲဒီလိုမျိုးရပေးမှာစနေပြီရဟာနာโอเคပါကိုမျိုးမင်းတော့စာပို့မလားတော့ဒီပွဲမျိုးကြတာအာဆရာလေးကွာကောင်းပါလေဟိုဒီတော့ဘောကွာအဲ့ကျွန်တော်မလောက်ဗျာမလောက်ပဲလေအားပေးတယ်ဗျာကိုလူတွေရိုးစုံတွေဖေးနေပြီဗျโอเคป่ะกูอีหมองอีပဒံဟိုဟိုပဒံဘက်ကယူတင်ပြီတဲ့ကြောက်ရဟုတ်ကဲ့ယူကြပါလေတကွင်းလုံးတော့ကျွန်တော်ပဲမယူတာပါလို့ကာတာမတာတာမယူတော့ကျွန်တော်ယူလောင်းတဲ့လူတွေရှုံးပါသေးကျွန်တော်ဘယ်ပွဲပဲလောင်းလောင်းရှုံးနေပါနော်
လောင်းတဲ့လူတွေကအားနာလို့ပါကျွန်တော်မလောင်းတာပါနော်ဖိုက်တူးပါဗျာမဖိုက်တူးပါနော်တန်းစပစ်ဒါရီရာဒီလာကြောက်ဟေးဒီတော့ဒီတော့ဟူးဟိုးဖိုက်ပါဆီရောမတ်2 5ပါနော်ဖိုက်ပါညဒေါ်သွားတယ်ထွက်သွားတယ်ဟဲ့လေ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 ခင်ကြီးပဒာမြတ်ခင်ကြီးပဒာမဲအေးရှေဘိုက်ပါဗျာဟာဘိုက်ပါဖြစ်သွားပြီအမ4 5ဖြစ်သွားပါပြီနော်နောက်ပါနေဒီမှာတော့ဟုတ်တယ်ဦးစင်းလူတို့ရေဒီတော့လို့ပြောပါတယ်ဗျပဒာကတော့အကောင်တပွဲပြစ်သွားပါတယ်ရောပွဲကတော့အကောင်ကြီးပါဗျာဒီလေဒီလေလက်မလေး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 ကိုပေးပါဘူးကောင်းပါဗျာဟဲ့ဒီလေးလေးလာပါဟဲ့ဟာအေးစေးတော်ရောပါနေနေဒါကြီးတို့ဟောဖတ်စုဖတ်စုလားခင်ဗျာဆက်စုကြိုင်းနေတယ်โอเคကြီးများတယ်လားဆိုလိုက်သေးပါတယ်ဟောဟီရိုဆိုင်ကြောချစ်ပတ်မကြိုက်ပါဘူးနော်ဟုတ်ပါရဲ့ဗျာပတာလဲစိတ်ပါအနံ့မကြိုက်တာပါနော်ဝေကောင်းပါဗျာကျွေးရဲကျလေးတူဝဲပွဲလဲရှုံးပါတယ်သတိဝဲပွဲလဲရှုံးပါတယ်ကိုကျော်ကြီးပေးပါအောင်ဗျဟောဒါဒီလေးကိုဖိုက်ဖို့ပါခိုက်ခိုက်ခိုက်ကျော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 ်ဟုတ်ပါလေကြောင်းပြပြောတာပဲခိုင်းလည်းဘလူလွှဲရမှာလဲဆိုကိုကိုကကီပီးဖွင့်တာပါနော်ဟုတ်ပါတယ်လို့ဥစ္စာညောင်ရီသားရဲ့ရန်ကုန်မှာတော်တော်များများပါကွာဟုတ်ကဲ့ပါဦးစင်းလူတို့ရေဟိုပါပဲငွေဆန်လင်းရောက်ရောက်ရောက်ကြပါဦး။ရောက်ကြဘကိတ်ဖားလိုက်ပြီဗျာ။တန်ဝ။ဟဲ့ဟဲ့
我来考问他不得吗？好的，小丽丽。要路了，就别改头发了。五十吧，五十吧，喏。搞我的！好嘛嘞，不得。快点！哎，你不行，不行！站下！站下！快，是吧？喂。哪里？我们。Hello？ 啊，好的。好，按照你。啊？没变的，没变的。我也要搞弄的。好嘞。好的，哎彪，哎，啊，看懂了，啊，啊，没事吧？啊，没队友干什么？来轮的啊，没队友。嗯，好的，老。都在这里，我们三连。年龄上外就是年龄咋的？好，可恶！他们都到那里。啊！哎！快跑！没，快完了。
带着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 
好吧嘞。好的，我明白，拍照拍图啊嘛，妹妹。拍照嘛，嘛。哎，芭比，芭比。เหลือเขาได้ได้เราไหมพี่เซเว่นเอ๋ยบ้างเซเว่นเอ๋ยบ้างเนาะเข้ามาเลยปะจันแชร์ลีบาร์เลยได้ทูได้ทูเฮ้ยไปจีจีจีได้ไหมเดี๋ยวไอ้บ่าวฮะตีออกแล้วไอ้ชีเนี่ยโคตรเลยพี่เอาลงมาเอาดิเลี้ยงดิเอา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 ดิ加把的，加把的呀！阿哥，快点！阿哥，阿哥，阿哥，快点！好吧嘞，来接吧，完了。你那老贵了，你。我的妈嘞！叫他走。你弄个输了，看这些我都知道是输了来着。这位。那塞班嘛，好久了，没有压起过来了。
Bye, bye, go! Go! Go!
ไล่ไม่ชาวาวูไล่กูไม่ชาวาวูยา